အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်စနေတုန်းကနေကအင်္ဂလန် Premier League ပွဲစဉ်တွေအားလုံးပြီးသွားပြီးဥရောပပွဲစဉ်တွေစိတ်ဝင်စားစရာရှိတဲ့အချိန်မှာဒီတောက်ကြနေတုန်းကလုံးဝအပြောင်းအရွှေ့ဈေးကွက်မှာအန်အောသင့်စရာအပြောင်းအရွှေ့ဖြစ်တဲ့ Cristiano Ronaldo ရဲ့အပြောင်းအရွှေ့ဖြစ်သွားခဲ့တယ်ဆိုတော့ Ronaldo အနေနဲ့လက်ရှိမှာ Manchester United ကိုပြောင်းဖို့ကတည်ချသွားပြီးစစ်စစ်ဘူးကကျွန်တော်တို့စပြီးတော့ဒီတစ်ပတ်အတွင်းမှာ Lisbon မှာသူတို့စစ်စစ်မယ်နနေ့စာချုပ်နဲ့ချုပ်ဆိုมาလဲသိတယ်ဒါ report တွေရ Cristiano Ronaldo ဟာ Premier League သမိုင်းတလျှောက်မှာဘယ်ကစားသမားမှမရဘူးတဲ့လောက်ခလာစာပေါင်း5သိန်းကျော်ရရှိတယ်ဒါက Manchester United က2018ခုနှစ်တုန်းကဒါ Arsenal က Alexis Sanchez ကိုခေါ်တုန်းကပေးခဲ့ရတဲ့လောက်ခလာစာတဲ့ပုံများထားတယ်ဒီညမှာ Manchester United ပြည်သက်တွေက Cristiano Ronaldo ပြန်လာတာတော့မှန်နေသူတို့အသင်းရဲ့ဒါ icon ဖြစ်တဲ့ကျွန်းနံပါတ်9ကိုဘယ်သူဝတ်မှာလဲဆိုတော့ကျွန်တော် Manchester United ရဲ့ဒါဘယ်လိုပြောမလဲဒါအကွင်းကိုကျွန်တော်အလေသွားခဲ့ဘူးတော့က United မှာကနံပါတ်7ဆိုတဲ့ special အခန်းတစ်ခန်းရှိတယ်အဲ့နံပါတ်7က Manchester United သမိုင်းတလျှောက်မှာအပြောင်းလဲတွေအများကြီးဖြစ်ကိုအသင်းကိုတကူးတကအပြောင်းလဲနဲ့ lift လုပ်ပေးတဲ့ကစားသမားတွေပေါ့ဒီ Ryan Hobson တို့တစ်ဖက်ကဒီဘောဒီဘယ်လိုပြောမလဲတစ်ဖက်ကနာမည်ကျော်ကစားသမားဖြစ်တဲ့ Eric Cantona တို့ David Beckham တို့ဒါ Cristiano Ronaldo တို့ George Best တကယ်ဒိတ်ဒိတ်ကြီးကစားသမားတွေကြီးပဲအဲ့လိုမျိုးပေါ့အဲ့နာမည်အခန်းထဲမှာ Cristiano Ronaldo ရဲ့နာမည်ဟာဒါဒီတစ်ချိန်မှာရော့ရပါမလားဆိုတဲ့မေးခွန်းတွေလည်းရှိတယ်တချို့ကတော့ကျွန်းနံပါတ်28ဝတ်မယ်တချို့ကကျွန်းနံပါတ်အသစ်တစ်ခုဝတ်မယ်ဒါတချို့ကကြတော့လေ Premier League မှာ Edinson Cavani ပဲဆက်ဝတ်မှာဖြစ်ပြီးတော့ဒါ Champions League မှာတော့ Edinson Cavani က different နာမည်ဝတ်ပြီးတော့ Ronaldo က9ဝတ်မယ်ထိုလောက်ထိုလောက်တဲ့အများကြီးရှိတယ်ကျွန်တော်တို့ဈေးကွက် market ထဲမှာခုလက်ရှိကျွန်တော်ကိုယ်တိုင်ကလည်းသိနေတာပေါ့ဗျာဘယ်နာမည်ဝတ်နိုင်မလဲဘာညာအလုံးသိနေတဲ့အတွက်ကြောင့်ကျွန်တော်တောက်လျှောက်လိုက်ရှာ research တွေလည်းလုပ်တယ်ဒါအများသောအားဖြင့်ကကျွန်းနံပါတ်28ဝတ်မယ်ကျွန်းနံပါတ်28တာ Ronaldo အတွက်တင့်တော်တယ်သူကိုယ်တိုင်သဘောကျတယ်လို့လည်းဖော်ပြထားတယ်ဒီနေရာမှာ Premier League ကထုတ်ပြန်ထားတဲ့စီးတန်တစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ Premier League က register လုပ်တဲ့အခါကစားသမားတွေကိုကျွန်းနံပါတ်ပေးထားတာတွေကို register လုပ်ရင်အဲ့ကစားသမားမထွက်မချင်းအဲ့နံပါတ်ကပြောင်းလို့မရဘူးဆိုတဲ့ rule ကြောင့် Edinson Cavani ဟာ Manchester United မှာတီချာပေါင်းနံပါတ်9နဲ့ရာသီပိတ်ဆုံးတက်ရမယ်ဒါပေမဲ့ဆောင်းရည်ဈေးကွက်ပဲဖြစ်ဖြစ်အခုလက်ရှိနေရသည့်အပြောင်းအရွှေ့ဈေးကွက်ကျန်နေတဲ့အချိန်မှာ Edinson Cavani တယောက်အသင်းကထွက်ခွာသွားရင်တော့ Manchester United အနေနဲ့ Cristiano Ronaldo ကိုကျွန်းနံပါတ်9 Icon နံပါတ်ပေးလို့ရတယ်ဒီနေရာမှာ Rio Ferdinand တခုပြောထားတာသဘောကျတယ် Ronaldo ကိုစခုတ်ခုတ်ပြီးပြီးချင်းမှာ Rio Ferdinand ကဒီ Edinson Cavani ကသူ့ရဲ့နံပါတ်9ကို Cristiano Ronaldo ကိုပေးတယ်ဆိုပြီးတော့သူ့ဘက်က claim လုပ်ထားတာလည်းရှိတယ်သူတို့အားလုံးကအခုချိန်ဒီမှာတည်သေးဘူးဒီနေရာမှာ Manchester United ပြည်သက်တွေကလည်းသူတို့ရဲ့ကံတော်ဝင်ကစားမတချို့ပြန်လာတဲ့အိမ်ပြန်ခီးမှာဘယ်နံပါတ်ဝင်လို့ဘလောက်ဘယ်နံပါတ်နဲ့သူတို့ဂျာစီဝယ်ရမှာလဲဆိုတဲ့မေးခွန်းတွေခုပြင်ပြကျွန်တော်ကိုဂျန်ကူကတော့မှဒါမြန်မာနိုင်ငံကနေကျွန်တော်တို့အချက်30လောက်လိုချင်နေတဲ့ Cristiano ဟိုဂျာစီနဲ့ကျွန်တော်မှဘယ်ဟာပဲဖြစ်ဖြစ်ပေါ့ဗျာအဲ့လောက်ထိကို offer လုပ်နေတာမြန်မာနိုင်ငံကတော့တစ်ထည်ကိုမြန်မာငွေအနည်းဆုံး2သိန်း minimum ရှိတယ်ဒါဒီကျွန်တော်မှတက်တဲ့ဂျာစီတွေဆိုအနည်းဆုံး69ပေါင်နဲ့ပေါင်80ရှိတယ်ဒါပေါင်80ရှိတယ်ပေါင်80ဆိုရင်မြန်မာငွေအားဖြင့်တော့2000ကျော်နဲ့တွက်ရင်13000 19000ကနေပိုးကနေပါလို့ရှိရင်3000ကျော်လောက်ကျနိုင်တယ်အဲ့လိုဂျာစီမျိုးကိုအများကြီးလိုချင်ကြတယ်လို့အများကြီးပဲဒါတော့မြန်မာနိုင်ငံကမှားထားတာနော်ဒီလိုအချိန်မှာ Cristiano Ronaldo နဲ့ Manchester United ကဒါ Premier League တာဝန်ရှိသူတွေနဲ့တောက်လျှောက်ဆွေးနွေးနေတယ်ဒီနေရာမှာ source ကဘာလဲဆိုတော့ Jonathan Shaga ဆိုတဲ့ Tracker ဆိုတဲ့ report တစ်ခုမှာဖော်ပြခြင်းရ United က Premier League တာဝန်ရှိသူတွေနဲ့တောက်လျှောက်ဆွေးနွေးနေတယ်အဲ့ဒါကဘာလဲဆိုတော့ Premier League တာဝန်ရှိသူတွေကို Cristiano Ronaldo ရဲ့ကျောင်းနံပါတ်9ကိစ္စအတွက်တောက်လျှောက်ဆွေးနွေးနေတဲ့အချက်ပဲဆိုတာကEdinson Cavani ကိုသူတို့ဘယ်လိုစီယုံထားလဲ Cavani နဲ့ United ကြားမှာဘယ်လိုအခြေအနေရှိလဲဆိုတော့ Cavani ပြောင်းလာတဲ့နံပါတ်တွေအကုန်ပြောင်းရမယ့်အချိန်မှာ Premier League က Cristiano Ronaldo အတွက် special permit special ခွင့်ပြုချက်အနေနဲ့ဒါသူတို့အသင်းကိုဒါဒီလိုမျိုး special ခွင့်ပြုချက်အနေနဲ့ Ronaldo ကိုကျောင်းနံပါတ်ဝေခွင့်ပေးပါဆိုတဲ့တောင်းဆိုမှုမျိုးကို Premier League နဲ့တောက်လျှောက်ဆွေးနွေးနေတယ်အဲ့ report ရဲ့အဆိုအရ Jonathan ရဲ့ဖော်ပြချက်အရ Premier League က Manchester United ရဲ့တောင်းဆိုမှုကို review လုပ်ပြီးတဲ့အချိန်မှာသူတို့ league တစ်ခုလုံးရဲ့ပုံရိပ်ကိုလည်းမြင့်ပေးတဲ့ကစားသမားဖြစ်တဲ့အတွက် Cristiano Ronaldo တောင်းဆိုတဲ့ United ပြည်သက်တူလိုချင်တဲ့ Manchester United ကိုတိုင်ပေးချင်တဲ့ကျောင်းနံပါတ်9ကို Premier League ကခွင့်ပြုလိုက်တယ်လို့ဖော်ပြထားတယ်ဆိုတော့အဲ့ဒီဖော်ပြချက်အရဆိုရင် Ronaldo ဟာManchester United မှာသူအောင်မြင်ခဲ့တဲ့ iconic ကျောင်းနံပါတ်9ကိုရရှိမယ်။ဆိုတော့ Edinson Cavani ကိုယ်တိုင်ကလည်း report တွေအရ United ရဲ့နံပါတ်9ကိုဒါ
แมนเชสเตอร์ยูไนเต็ดရဲ့နံပါတ်9ကိုခရစ်စတီယာနိုရိုကိုပေးဖို့သူ့ဘက်ကလည်းအသင့်ရှိတယ်လို့ဖော်ပြတယ်ဆိုချင်တာဗျာကမ္ဘာအကောင်းဆုံးဘောသမားတစ်ယောက်လာမှာကိုငါနံပါတ်ဘာလို့မပေးရမှာမပေးကြည့်ရမှာလဲဆိုတော့ကဗာနီကသဘောထားကြီးထားလို့ပရီးမီးယားလိတာဝန်ရှိသူတွေနဲ့ယူနိုက်တက်ကြာဆွေးနွေးမှုကလည်း over ဖြစ်သွားပြီးတော့အားလုံး agreement ရခဲ့ပြီးတဲ့အချိန်မှာမန်ချက်စတာယူနိုက်တက်ရဲ့ကန်ဝင် legend ကစားမှာဖြစ်တဲ့ one of the best ever premier league player ဖြစ်သလိုဘောလုံးလောကရဲ့ထာဝရအကောင်းဆုံးဘောသမားတွေထဲကတစ်ယောက်ဖြစ်တဲ့ Ronaldo ဟာ United နဲ့ကျောနံပါတ်9နဲ့ Premier League debut အဖြစ် Newcastle နဲ့ပွဲကိုကစားဖို့ရှိပါတယ်ဆိုတော့ Newcastle နဲ့ပွဲကဒါနိုင်ငံတကာပွဲစဉ်တွေအပြီး United ရဲ့အိမ်ကွင်းပထမဆုံးပွဲမှာပါဒီပွဲမှာ maybe အရန်လောက်နဲ့ပါကောင်းပါနိုင်လို့သူ့ရဲ့ကြံ့ခိုင်မှုရဒါ Juventus နဲ့နောက်ဆုံး City ပွဲကိုလည်းကစားခဲ့တော့တေချာပေါက်ပါမယ်လို့တော့ထင်တယ်ကျောနံပါတ်ကတော့အခုလောလောဆယ် report တွေရ United ဟာ Premier League တာဝန်ရှိသူတွေနဲ့နောက်ဆုံးဆွေးနွေးမှုရသဘောတူညီမှုရရှိလို့ခရစ္စတီယာနိုရိုနယ်ဒိုဟာမန်ချက်စတာယူနိုက်တက်ရဲ့ထာဝရကဏ္ဍဝင်ကစားမားတွေဝစ်ဆင်ခဲ့တဲ့သူကိုယ်တိုင်ဝစ်ဆင်ခဲ့တဲ့နံပါတ်9ကိုရရှိမှာပါရိုနယ်ဒိုထွက်သွားပြီးကယူနိုက်တက်ကအကျွန်းနံပါတ်9ကချိန်စာတင့်နေတာဒါအန်တိုနီယိုဗလင်စီယာဝစ်တယ်မန်ဖီဒီဘိုင်းဝစ်တယ်အလက်ဆစ်ဆန်ချက်ဝစ်တယ်ဒီကြားထဲမှာကစားမားတွေအများကြီးမိုက်ကယ်အိုဝင်လည်းပါခဲ့တယ်ဒါအက်ဒီဆင်ကဗာနီလက်ထက်ရောက်မှပဲဒါအန်ဂယ်ဒီမာရီယာတော့ပါသေးတယ်ကဗာနီလက်ထက်ရောက်မှပဲအိုက်ကိုနစ်ကအတိုင်းအတာတစ်ခုတီခြေစွမ်းပြနိုင်ခဲ့တယ်ဆိုတော့ရော်နယ်ဒိုကသူထွက်သွားတုန်းကဒါဝစ်ဆင်ခဲ့တဲ့နံပါတ်9ကိုပြန်လဲဝစ်ဆင်ခွင့်ရမယ်လို့မီဒီယာတွေနဲ့ report တွေအားလုံးမှာဖော်ပြထားတဲ့အတွက် United ပြည်သက်တွေအားလုံးကတော့တကယ့်ကိုချိန်နဲ့ဝမ်းသာကြမှာဖြစ်သလိုไอคอนิกโจนัมส์คนเนี่ยฮะแมนเชสเตอร์ยูไนเต็ดရဲ့โอทรัฟฟอร์ดกวินจีတဲ့မှာရှိတဲ့နံပါတ်9ရဲ့နေရာမှာပဲဒီချိန်ပြတာခဲ့တဲ့ခြေစွမ်းတွေဒီချိန်ပြတာမဲ့ရလက်တွေဒါ history တွေ record တွေအားလုံးကဆက်ပြီးရှိနေမှာဖြစ်တယ်ဒါကဗာနီကိုယ်တိုင်ကတော့နံပါတ်9ပေးလိုက်ရတော့သူပဲနံပါတ်ကိုဝင့်မလဲအာမစ်ဒီယာလိုကထွက်သွားမှာဖြစ်တယ်ဆိုရင်သူ့ရဲ့နံပါတ်ဖြစ်နိုင်တယ်ဆိုအက်ဒီဆင်ကဗာနီကသူ့သဘောကျတဲ့ကျွန်တော်မှ21ပေါ့လေဝေးစင်အသင်းမှာလည်း21ဝတ်ထားတဲ့တခါတကယ်လို့များဒန်နီယယ်ချင်းကိုအငှားချလိုက်ရင်လည်း21ဝတ်ကောင်းဝင်နိုင်တယ်ဒါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲခရစ်စတီယာနိုနဲ့သူကတော့သူ့လိုချင်တဲ့နံပါတ်မန်ချက်စတာယူနိုက်တက်ပြည်သက်တွေကလည်းဝတ်ဆေးချင်တဲ့နံပါတ်ယူနိုက်တက်ကလည်းပေးစေချင်တဲ့ခုနှစ်ကိုပေးဖို့ဆုံးဖြတ်ပြီးတော့ပရီးမီးယားလိနဲ့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်ပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ပုံအောင်ရမည်